အိမ်မှာရှိတဲ့ကိုယ့်ရဲ့အချစ်ဆုံးညီမလေးဆောင်ကိုပြောချင်တဲ့သူတွေအတွက်တော့ဒီနေ့ဗီဒီယိုလေးမှာ My Sister ဆောင်ကိုမြန်မာလိုတွင်အင်္ဂလိပ်လိုရေးပုံစံနဲ့ရှင်းပြပေးထားပါတယ်။စပြီးတော့လေ့လာကြည့်လိုက်ရအောင်။ငါညီမနာမည်က Emily ပါ။ငါညီမနာမည်က My Sister's name Emily ကနာမည်ဆိုတော့ဒီတိုင်းပဲပြန်ရေးမယ်။ဖြစ်တယ် is ဒီစာကြောင်းကို subject verb complement ပုံစံနဲ့ရေးကြည့်မယ်။ပထမဆုံး subject ဖြစ်တဲ့ My Sister's name နဲ့စမယ်။ပြီးရင်တော့ verb ဆိုတော့ is နောက်ဆုံး complement ကတော့ Emily ဒီစာကြောင်းကိုပေါင်းလိုက်တဲ့အခါ My sister's name is Emily ငါညီမနာမည်က Emily ပါသူမမှာအညိုရောင်စပင်နဲ့မျက်လုံးအပြာရောင်ရှိတယ်သူမမှာ she အညိုရောင်စပင်နဲ့မျက်လုံးအပြာရောင်ဆိုတော့ brown hair and blue eyes ရှိတယ် has ဒါဆိုရင်တော့ဒီစာကြောင်းကို subject verb object ပုံစံနဲ့ရေးကြည့်အောင်ပထမဆုံး subject ဖြစ်တဲ့ she နဲ့စမယ်ပြီးရင် verb ဆိုတော့ has နောက်ဆုံး object ကတော့ brown hair and blue eyes ဒီစာကြောင်းကိုပေါင်းလိုက်တဲ့အခါ she has brown hair and blue eyes သူမမှာအညိုရောင်စပင်နဲ့မျက်လုံးအပြာရောင်ရှိတယ်သူမကသူမရဲ့အယုတ်တွေနဲ့ကစားရတာကိုကြိုက်တယ်သူမက she သူမရဲ့အယုတ်တွေနဲ့ with her dolls ကစားရတာ to play ကြိုက်တယ် likes ဒီစာကြောင်းကိုတော့ subject verb infinitive phrase prepositional phrase ပုံစံနဲ့ရေးရအောင်ပထမဆုံး subject ဖြစ်တဲ့ she နဲ့စမယ်ပြီးရင်က verb ဆိုတော့ likes infinitive phrase ကကြတော့ to play နောက်ဆုံး prepositional phrase ကတော့ with her dolls ဒီစာကြောင်းကိုပေါင်းလိုက်တဲ့အခါမှာ she likes to play with her dolls သူမကသူမရဲ့အယုတ်တွေနဲ့ကစားရတာကိုကြိုက်တယ်ငါညီမကပုံဆွဲတဲ့နေရာမှာတော်တယ်ငါညီမက my sister ပုံဆွဲတဲ့နေရာမှာဆိုတော့ at drawing တော်တာက good ဖြစ်တယ် is ဒီစာကြောင်းကိုတော့ subject linking verb adjective prepositional phrase ပုံစံနဲ့ရေးကြမယ်ပထမဆုံးက subject ဆိုတော့ my sister linking verb ကတော့ is adjective ဆိုတော့ good ပြီးရင်တော့နောက်ဆုံး prepositional phrase ဖြစ်တဲ့ at drawing နဲ့အဆုံးသတ်လိုက်ပါမယ်ဆိုတော့စာကြောင်းတစ်ကြောင်းလုံးကိုပေါင်းလိုက်မယ်ဆိုရင် my sister is good at drawing ငါညီမကပုံဆွဲကောင်းတယ်ငါညီမက TV မှာကတ်တုန်းတွေကြည့်ရတာကိုသဘောကျတယ်ငါညီမက my sister TV မှာ on TV ကတ်တုန်းတွေကြည့်ရတာ watching cartoons သဘောကျတယ် enjoys ဒီစာကြောင်းကိုတော့ subject verb gerund phrase prepositional phrase ပုံစံနဲ့ရေးအောင်ပထမဆုံး subject ဖြစ်တဲ့ my sister နဲ့စမယ်ပြီးရင်က verb ဆိုတော့ enjoys gerund phrase ကတော့ watching cartoons နောက်ဆုံး prepositional phrase ကကြတော့ on TV ဒီစာကြောင်းကိုပေါင်းလိုက်တဲ့အခါမှာ my sister enjoys watching cartoons on TV ငါညီမက TV မှာကတ်တုန်းတွေကြည့်ရတာကိုသဘောကျတယ်ငါတို့ကအတူတူအခန်းကိုဝေမျှနေတယ်ငါတို့က we အတူတူဆိုတော့ together အခန်းကို a room ဝေမျှနေတယ် share ဒီစာကြောင်းကိုတော့ subject verb object adverb ပုံစံနဲ့ရေးကြည့်အောင်ပထမဆုံး subject က we verb ကမျှဝေတယ်ဆိုရယ် share object ကကြတော့ a room နောက်ဆုံးမှာတော့ adverb ဖြစ်တဲ့ together ကိုထည့်လိုက်ပါမယ်ဒါဆိုရင်တော့စာကြောင်းလေးကအခုလိုပဲဖြစ်သွားပါလိမ့်မယ်We share a room together ငါတို့ကအတူတူအခန်းကိုဝေမျှနေတယ်ငါညီမကတရိတ်ဆန်တွေအထူးသဖြင့်အကြောင်းတွေကိုချစ်တယ်ငါညီမက my sister တရိတ်ဆန်တွေ animals အထူးသဖြင့်အကြောင်းတွေကို especially cats ချစ်တယ် loves ဒီစာကြောင်းလေးကိုတော့ subject verb object modifier ပုံစံနဲ့ရေးကြည့်မယ်ပထမဆုံး subject ဖြစ်တဲ့ my sister နဲ့စမယ်ပြီးရင်က verb ဆိုတော့ loves object ကတော့ animals နောက်ဆုံး modifier ကကြတော့ especially cats ဒီစာကြောင်းလေးကိုပေါင်းလိုက်တဲ့အခါမှာတော့ my sister loves animals especially cats ငါညီမကတရိတ်ဆန်တွေအထူးသဖြင့်ကြောင်တွေကိုချစ်တယ်သူမကပင့်ကူတွေကိုကြောက်တယ်သူမက she ပင့်ကူတွေကို spiders ကြောက်တာက afraid of ဖြစ်တယ် is ဒီစာကြောင်းကိုတော့ subject linking verb adjective object ပုံစံနဲ့ရေးကြည့်အောင်ပထမဆုံးက subject ဆိုတော့ she linking verb ကကြတော့ is adjective ကကြတော့ afraid of နောက်ဆုံး object ကတော့ spiders ဆိုတော့စာတစ်ချောင်းလုံးကိုပေါင်းလိုက်မယ်ဆိုရင် she is afraid of spiders သူမကပင်ကူတွေကိုကြောက်တယ်ငါညီမကငါထက်ငယ်တယ်င
ငါညီမက my sister ငါထက်ငယ်ရယ်ဆိုတာက younger than me ဖြစ်တယ် is ဒီစာကြောင်းမှာတော့ subject verb comparison phrase ပုံစံနဲ့ရေးလို့ရပါတယ်ပထမဆုံးလာမယ့် subject က my sister verb ကကြတော့ is နောက်ဆုံးကိုတော့ comparison phrase ဖြစ်တဲ့ younger than me နဲ့ပိတ်လိုက်မယ်ဒါဆိုရင်တော့အခုလိုစာကြောင်းလေးရလာပါလိမ့်မယ် My sister is younger than me ငါညီမကငါထက်ငယ်တယ်သူမကနေ့တိုင်းကျောင်းကိုသွားတယ်သူမက she နေ့တိုင်း every day ကျောင်းကို to school သွားတယ် goes ဒီစာကြောင်းကိုတော့ subject verb object adverbial phrase ပုံစံနဲ့ရေးမယ်ပထမဆုံးလာမယ့် subject ကတော့ she verb ကကြတော့ goes object ကတော့ to school နောက်ဆုံးကိုတော့ adverbial phrase ဖြစ်တဲ့ everyday နဲ့ပိတ်လိုက်မယ်ဒါဆိုရင်တော့အခုလိုစာကြောင်းလေးရလာပါလိမ့်မယ် She goes to school every day သူမကနေ့တိုင်းကျောင်းကိုသွားတယ်ငါတို့ကမကြာခဏပန်းခြံကိုအတူတူသွားလေးရှိပါတယ်ငါတို့က we မကြာခဏ often ပန်းခြံကို to the park အတူတူဆိုတော့ together သွားတယ် go ဒီစာကြောင်းကို subject adverb verb prepositional phrase adverb ပုံစံနဲ့ရေးအောင်ပထမဆုံး subject ကတော့ we adverb ကမကြာခဏဆိုရဲ often verb ကကြတော့ go နောက်ပြီးတော့ prepositional phrase ဖြစ်တဲ့ to the park ကိုထည့်လိုက်မယ်ပြီးရင်တော့ infinitive phrase ဖြစ်တဲ့ together ကိုရေးလိုက်ပါဒါဆိုရင်တော့စာကြောင်းလေးကအခုလိုဖြစ်သွားပါလိမ့်မယ် We often go to the park together ငါတို့ကမကြာခဏပန်းခြံကိုအတူတူသွားလေးရှိပါတယ်ငါညီမကတချင်းဆိုရတာနဲ့ကားရတာကိုကြိုက်တယ်ငါညီမက my sister တချင်းဆိုရတာနဲ့ကားရတာဆိုတော့ to sing and dance ကြိုက်တယ် likes ဒီစာကြောင်းကိုတော့ subject verb infinitive phrase ပုံစံနဲ့ရေးမယ်ပထမဆုံးက subject ဆိုတော့ my sister verb ကတော့ likes နောက်ဆုံး infinitive phrase ကတော့ to sing and dance ဆိုတော့စာတစ်စောင်းလုံးကိုပေါင်းလိုက်ရင် my sister likes to sing and dance ငါညီမကတချင်းဆိုရတာနဲ့ကားရတာကိုကြိုက်တယ်ငါညီမအကြိုက်ဆုံးအရောင်ကပန်းရောင်ပါငါညီမအကြိုက်ဆုံးအရောင်က my sister's favorite color ပန်းရောင်ဆိုတော့ pink ဖြစ်တယ် is ဒီစာကြောင်းကို subject verb adjective ပုံစံနဲ့ရေးကြည့်မယ်ပထမဆုံးလာမယ့် subject က my sister's favorite color verb ကကြတော့ is နောက်ဆုံး adjective ကတော့ပန်းရောင်ဆိုရဲ pink ဒါဆိုရင်တော့အခုလိုစာကြောင်းလေးရလာပါလိမ့်မယ်My sister's favorite color is pink. ငါညီမအကြိုက်ဆုံးအရောင်ကပန်းရောင်ပါငါအနေနဲ့တစုံတစ်ယောက်ကိုစကားပြောဖို့လိုလာတဲ့အခါသူကငါပြောတာကိုနားထောင်နေငါအနေနဲ့တစုံတစ်ယောက်ကိုစကားပြောဖို့လိုလာတဲ့အခါ When I need someone to talk to သူက she ငါပြောတာကို to me နားထောင်နေ listens ဒီစာကြောင်းကိုတော့ subject verb object adverbial clause ပုံစံနဲ့ရေးမယ်ပထမဆုံးက subject ဖြစ်တဲ့ she နဲ့စမယ်ပြီးရင်က verb ဆိုတော့ listens object ကတော့ to me နောက်ဆုံး adverbial clause ကကြတော့ when I need someone to talk to ဒီစာကြောင်းလေးကိုပေါင်းလိုက်တဲ့အခါ she listens to me when I need someone to talk to ငါအနေနဲ့တစုံတစ်ယောက်ကိုစကားပြောဖို့လိုအပ်တဲ့အခါသူကငါပြောတာကိုနားထောင်နေငါညီမကငါရဲ့အချစ်ဆုံးတငယ်ချင်းပါငါညီမက my sister ငါရဲ့အချစ်ဆုံးတငယ်ချင်းဆိုတော့ my best friend ဖြစ်တယ် is ဒီစာကြောင်းကိုတော့ subject verb complement ပုံစံနဲ့ရေးမယ်ပထမဆုံး subject ဖြစ်တဲ့ my sister နဲ့စမယ်ပြီးရင်က verb ဆိုတော့ is နောက်ဆုံး complement ကတော့ my best friend ဒီစာကြောင်းလေးကိုပေါင်းလိုက်တဲ့အခါမှာတော့ my sister is my best friend ငါညီမကငါရဲ့အချစ်ဆုံးတငယ်ချင်းပါနောက်တဲ့ episode တွေမှာလည်းဘယ်လိုအကြောင်းအရာတွေကိုဒီလိုပုံစံလေးနဲ့ရှင်းပြပေးရမလဲဆိုတာကို comment မှာအကြံပေးခဲ့လို့ရပါတယ်ဒီနေ့ရဲ့ဗီဒီယိုလေးကတော့လောက်ပါပဲ See you all again in the next video. Bye bye everyone.